ူကျော်ဆန်းရဲ့နှလုံးသားထဲမှာရှိတဲ့မေတ္တာတရားတည်ယူတော့တန်လိုက်တဲ့ရဲ့ဆွေးငင်အားကြောင့်ပေါ့နော်အဲ့တော့ဒီမေတ္တာဆွေးနေရမှာလဲကောင်းကျိုးလိုလာတဲ့ဆိုတဲ့သဘောတရားလေးလောက်တည်းမကပဲနဲ့ဒီယူသားဖြောင်းမှမှုတို့ဒီတင်းနေရောင်ရဲမှုတို့ဉာဏ်ပညာကြီးမားမှုတို့စသည်အဖြစ်ပေါ့နော်ဒီအဝေဘန်ခံနိုင်မှုဉာဏ်ပြတာကိုလက်ခံမှုစရှိသည်အဖြစ်မေတ္တာမှာပါတဲ့အည်သွေး15မျိုးလဲစွန့်တတိတွေကြောင့်ပဲပေါ့အဲ့တော့ဘုရားဆံရဲ့မေတ္တာဓာတ်ထင်ရှားဆုံးတာရကကတော့ယူသားဖြတ်မှတ်မှုဖြစ်တယ်ဒါကြောင့်မလို့ယူသားဖြတ်မှတ်မှုနဲ့ပတ်သက်ပြီးတော့ဘုရားဆံပြောထားတဲ့လူမှာအရေးအကြီးဆုံးကတော့ကိုကျင့်တရားကောင်းမှုနဲ့အမှန်တရားကိုမြတ်နိုးဖို့ပါပဲဆိုပြီးတော့ပြောခဲ့တဲ့အဆုံးအမလေးကိုတော့ဥစဉ်အမြဲတမ်းသတိရပါတယ်ဒီခလေးတွေဆော့နေကြလို့ဆိုပြီးတော့ဒကမကြီးတို့ခင်ကြီးကခလေးတွေကလည်းဆိုးလိုက်တာလို့ပြောတဲ့အခါမှာလည်းဘုရားဆံပြောခဲ့ဘူးတယ်လေငါခလေးတွေဆိုးခြင်းဆိုးပါစေကိုကျင့်တရားကောင်းပြီးတော့အမှန်တရားကိုမြတ်နိုးရဲဆိုရင်ငါကျေနပ်ပါပြီလို့ပြောခဲ့ဘူးတာပေါ့ဒါကြောင့်မလို့ဘုရားရဲ့ဒီအဆုံးအမလေးပဲမကြာခဏသတိရပြီးတော့ကိုဒီကိုကျင့်တရားကောင်းအောင်အမှန်တရားကိုမြတ်နိုးဖြစ်အောင်ကြိုးစားဖြစ်သွားတာပေါ့နော်ဒါကြောင့်ဒီအဆုံးအမလေးကတော့အမြဲတမ်းသတိရတဲ့အဆုံးအမလေးပါပဲလူတိုင်းလူတိုင်းလည်းပဲဒီအည်သွေးနှစ်ချက်နဲ့သာပြည့်စုံအောင်ကြိုးစားကြမယ်ဆိုရင်တော့တယောက်ချင်းရဲ့ကိုယ်ကြီးကိုယ်သွေးလည်းမြင်မာလာမယ်နိုင်ငံသားတယောက်ချင်းတယောက်ချင်းမှာကိုယူသားဖြတ်မှတ်မှုနဲ့အမှန်တရားမြတ်နိုးမှုသာရှိကြမယ်ဆိုရင်ဥစဉ်ရဲ့နိုင်ငံလည်းကမ္ဘာနံပါတ်1အဆင့်ထိရောက်အောင်ကိုတိုးတက်သွားနိုင်ပါတယ်တခြားမြို့တွေမှာဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်မှာတော့3ရက်ပဲကျင်းပနိုင်တယ်ပေါ့ကျွန်တော်တို့ကထူးထူးခြားခြားပဲကျွန်တော်တို့9ရက်9လကျင်းပမယ်ဆိုပြီးတော့အဆုံးဖြတ်ခဲ့တဲ့အတွက်အဲ့ဒါလည်းထူးခြားမှုတစ်ခုပါနောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်တို့ကဒီဒီလိုပွဲလုပ်တဲ့ခါမှာကျွန်တော်တို့ကပျော်ပွဲရှင်ပွဲတွေကပွဲတွေဒါလိုလုပ်ပြီးတော့ကြတော့ပြီးတဲ့ခါမှာနောက်မှမျိုးမှာအမိုက်ပုံကြီးမှကြံခဲ့တဲ့ပွဲမျိုးပေါ့ဒါလိုသဘောမဆောင်ဘူးကျွန်တော်တို့ကတမိုင်းမှာကြံခဲ့စေချင်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကတမိုင်းကြံတဲ့လုပ်ရတွေကျွန်တော်လည်းလုပ်တယ်။ဘာရှိတယ်ဆိုလို့ရှိရင်ကျွန်တော်ကဒီလိုလုပ်တဲ့ရည်ရွယ်ချက်ကကိုကဒီဘုကြောင့်အစမ်းရဲ့ဒီဂုံကျေးဇူးတွေကိုနောက်လာနောက်သားလူငယ်တွေကျွန်တော်တို့မိမောင်းထုတ်ပြကြတယ်ပေါ့ဗျာ။အဲကြံရက်ခဲ့စေနာပေါ့အဲရည်ရွယ်ချက်နဲ့လုပ်တာဖြစ်တယ်။